ကဲယောဂီအားလုံးအချိန်မိနစ်30တရားအထုတ်မှာဖြစ်ပါတယ်အမျိုးသားယောဂီများကတင်မြင်ကိုထိုင်ပါအမျိုးသမီးယောဂီများလည်းတင်မြင်ကိုထိုင်လို့ကထိုင်နိုင်ပါတယ်ကြုံကြုံလေးထိုင်လို့ကထိုင်နိုင်ပါတယ်ခန္ဓာကိုယ်အရိယာပုဂ္ဂိုလ်စိတ်တိုင်းကြပြင်လိုက်ပါတင်မြေခွေထိုင်တဲ့အရိယာပုဂ္ဂိုလ်ဘယ်ဘက်ခြေထောက်ကိုအတွင်းကထားညာဘက်ခြေထောက်ကိုအပြင်ကထားမိမိထိုင်တဲ့အရိယာပုဂ္ဂိုလ်အဆင်ပြေသွားပြီဆိုရင်ခါလေးကိုပုံမှန်ထားပါတရားထိုင်မှပြီဆိုမှခါကြီးဆွဲမဆန့်လိုက်ပါနဲ့ခါလေးကိုပုံမှန်လေးပဲထားကောင်းရှေ့မငုတ်စေနဲ့ကောင်းရှေ့ငုတ်ရင်ငိုက်တတ်ပါတယ်ကောင်းနောက်မလန်စေနဲ့ကောင်းနောက်လန်ရင်လည်းကိုယ်ခန္ဓာကိုမနိုင်ပဲလဲကျတတ်ပါတယ်မျက်စိကိုစင်ငယ်များမိတ်ပါယောဂီတို့ရဲ့မျက်ဝန်းထဲမှာအယောင်အဆင့်အလင်းတွေမဝင်နိုင်အောင်လို့မျက်စိကိုသူ့တဘာဝတိုင်းမှိတ်ထားလိုက်ပါတင်မြင်ခွေထိုင်ပါဘယ်ဘက်လက်ပေါ်ညာဘက်လက်ကလေးတင်ပါခါကလေးကပုံမှန်ထားပါကောင်းရှေ့မငုတ်စေနဲ့ကောင်းနောက်မလန်စေနဲ့မျက်စိကိုစင်ငယ်များမှိတ်ထားပါမိမိရဲ့ခန္ဓာကိုယ်အရိယာပုတ်စိတ်တိုင်းကြပြီဆိုရင်နာသီဝကိုတတိကပ်ပါဝင်လေထွက်လေမြင်အောင်ကြည့်ပါအာယုံတစ်ပါးစိတ်မသွားစေနဲ့နာသီဝကိုတတိကပ်တဲ့စာလိုပြောတော့တမာတတိမကင်ဝင်လေထွက်လေမြင်အောင်ကြည့်စာလိုပြောတော့တမာဝါယမမကင်အာယုံတစ်ပါးစိတ်မသွားစေနဲ့စာလိုပြောတော့တမာတမာတိမကင်တတိထားဝိရိယစိုက်ပြီးတော့နာသီဝလေးလေးတို့တီဝင်ရင်ဝင်သွားတယ်နာသီဝလေးလေးတို့တီထွက်ရင်ထွက်သွားတယ်ဒီသဘောလေးကိုပဲသိပေးနေပါဝင်လေဝင်တိုင်းသိပေးလိုက်ပါထွက်လေထွက်တိုင်းသိပေးလိုက်ပါတခြားဘာမှမကြည့်ပါနဲ့ယောဂီတို့အသက်ရှင်နေတဲ့၍ဘဝခန္ဓာကြီးရပ်တည်နေတဲ့၍ဝင်လေဆိုတာရှိနေပါတယ်ထွက်လေဆိုတာရှိနေပါတယ်ဝင်လေဆိုတာဖြစ်နေပါတယ်ထွက်လေဆိုတာဖြစ်နေပါတယ်အဲ့ဒီငကိုရှိပြီးသားဝင်လေထွက်လေလေးငကိုဖြစ်နေတဲ့ဝင်လေထွက်လေလေးကိုတတိနဲ့စောင့်ကြည့်ပေးပါနောက်သူကလေးလေးတိုးထိဝင်ရင်ဝင်သွားတဲ့သဘောနောက်သူကလေးလေးတိုးထိထွက်ရင်ထွက်သွားတဲ့သဘောတေချာကြည့်ပါမြင်အောင်ကြည့်ပါဂယုစိုက်ကြည့်ပါစူးစိုက်ကြည့်ပါစူးစိုက်ကြည့်တာတမထယောဂီတို့အသက်ရှင်နေတဲ့ဝင်လေထွက်လေဆိုတာရှုရှိုက်နေမှာပါလောကထဲမှာယုံကံရှာဖွေသွားလာနေတုန်းကလောဘတွေနဲ့ဒေါသတွေနဲ့မောဟတွေနဲ့သွားနေတယ်လာနေတယ်ရှာနေတယ်ဖွေနေတယ်အဲ့ဒါလို့အဆိုးဆုံးတရားကိလေသာတွေခန္ဓာထဲမှာဝင်နေရယူနေတော့တတိဆိုတာမကပ်ဘူးတဲ့တတိဆိုတာမရှိဘူးတဲ့အဲ့ဒီတတိမကပ်ဘူးတတိမရှိဘူးဆိုရင်မိမိရဲ့နှာသီးဆုံးနှာသီးဝမှာဝင်လေလည်းရှိမှမသိဘူးထွက်လေလည်းရှိမှမသိဘူးဝင်လေလည်းဖြစ်မှမသိဘူးထွက်လေလည်းဖြစ်မှမသိဘူးသွားနေကြလာနေကြရှာနေကြပွေနေကြတူတူငါငါနေတိုင်းပဲမိုးလင်းရမိုးချုပ်
စာရေးဝိုးရေးနေရေးဆိုပြီးလောကထဲမှာကျင်လည်နေတယ်အရွယ်တွေအိုမင်းရင့်ရော်လာတယ်ခန္ဓာကိုယ်တစ်ပြေးပြေးနဲ့ဇရာဘက်ရိုင်းပြီးတော့အသက်တွေသာကြီးလာတယ်ဝင်လေရှိမှမသိထွက်လေရှိမှမသိဝင်လေဖြစ်မှမသိထွက်လေဖြစ်မှမသိတတိတရားလေးတောင်မကိန်းနိုင်ဘူးဆိုရင်လူဖြစ်ခွင့်ရတဲ့ပထမအဆင့်ဘာအကျိုးရှိမလဲမိမိကိုမိမိသုံးသပ်ဖို့မိမိကိုမိမိအဖြေရှာဖို့မှန်ကန်တဲ့နှလုံးသွင်းမှုရဖို့ဆိုတာတတိကိန်းမှဖြစ်နိုင်ပါတယ်အခုယောဂီတို့ခန္ဓာကိုယ်အရိယပုကြီးကိုကမ္မထအာယုံပေါ်တင်လိုက်တော့ဩဝင်လေလေးပါလားဩထွက်လေလေးပါလားဩနာသီဝမှာတွန်းတိုက်ပြီးတော့ဝင်သွားတဲ့သဘောလေးဩနာသီဝမှာတွန်းတိုက်ပြီးတော့ထွက်သွားတဲ့သဘောလေးအထင်ရှားအမြင်သာတွေ့ပါလိမ့်မယ်ဝင်လေပဲမလဲရှားစရာမလိုပါဘူးထွက်လေပဲမလဲရှားစရာမလိုပါဘူးသူ့တဘာဝတိုင်းနာသီဝမှာလေးလေးတိုးဝင်သွားတဲ့သဘောနာသီဝမှာလေးလေးတိုးထွက်သွားတဲ့သဘောရှိပြီးသားဒါလေးကိုတတိနဲ့စောင့်ကြည့်ပေးနေုံပဲဝင်လေဝင်မှသိပေးလိုက်ပါထွက်လေထွက်မှသိပေးလိုက်ပါတဘာဝကြကြပုံမှန်ရှူပါပုံမှန်ထုတ်ပါငကိုမူလသူ့တဘာဝခန္ဓာကိုယ်အသက်ရှင်နေတဲ့ပြည့်ဝင်လေထွက်လေဆိုတာရှိနေတာပဲတတိနဲ့မကြည့်လို့မသိကြတာဝင်လေဝင်မှသိပေးလိုက်ပါထွက်လေထွက်မှသိပေးလိုက်ပါအဲ့ဒီဝင်လေထွက်လေကိုပြင်းပြင်းကြီးလည်းမရှူနဲ့ဝင်လေထွက်လေကိုဖြည်းဖြည်းလေးလည်းမရှူနဲ့ဝင်လေထွက်လေပြင်းပြင်းကြီးရှူရှိုက်ထုတ်နေရင်ပင်ပန်းပြီးတော့မောတတ်တယ်ဝင်လေထွက်လေကိုဖြည်းဖြည်းလေးရှူထုတ်နေရင်တိမ်မွေလုံးလို့မသိဘူးတဲ့တခါတလေဝင်လေထွက်လေကိုမြန်နေရှူနေတယ်အဲ့လိုမြန်မြန်ရှူနေရင်လည်းပင်ပန်းတတ်တယ်မောတတ်တယ်ဝင်လေထွက်လေကိုဖြည်းဖြည်းလေးရှူနေရင်လည်းတိမ်မွေတော့မသိတာဘူးတဘာဝကြကြလေးပါပဲတဲ့ပုံမှန်ရှိနေတဲ့ဝင်လေလေးပုံမှန်ထွက်နေတဲ့လေလေးဒီသဘောတရားလေးကိုတတိနဲ့စောင့်ကြည့်ပေးနေုံပဲတတိထားဝရိယစိုက်အာယုံတစ်ပါးစိတ်မသွားစေနဲ့တတိထားဝရိယစိုက်အာစိတ်မသွားစေနဲ့ခန္ဓာကိုယ်အရိယပုဒ်တွေငြိမ်နေပါစေသမာဓိထူထောင်တဲ့နေရာမှာခန္ဓာကိုယ်အရိယပုဒ်တွေငြိမ်နေပါစေဝင်လေထွက်လေကိုသတိနဲ့ရှုမှတ်ပြီးသမာဓိမြင့်အောင်ကြိုးစားနေတဲ့အချိန်မှာခန္ဓာကိုယ်ရိမ့်တာရိုင်းတာလှုပ်တာလှဲတာကုတ်တာဖဲတာမဖြစ်ပါစေနဲ့အထူးသဖြင့်ထိနာမိတ်တာအဝင်မခံပါနဲ့အိတ်ချင်တဲ့စိတ်တွေငိုက်ချင်တဲ့စိတ်တွေတွေးချင်တဲ့စိတ်တွေငေးချင်တဲ့စိတ်တွေခန္ဓာထဲမှာအဝင်မခံပါနဲ့ယောဂီတို့ရဲ့ခန္ဓာကြီးကငကိုကနေကမှရောက်ရက်ခတ်နေတာငြိမ်သက်မှုမရှိလှုပ်ရှားနေတယ်ဒီကြည်မှုမရှိခန္ဓာကိုယ်ကပွားပေါက်နေတယ်အဲ့တော့မိမိရဲ့ခန္ဓာကိုယ်ရိယပုဂ္ဂိုလ်တည်တည်ငြိမ်ငြိမ်နဲ့ဝင်လေထွက်လေလေးကိုတတိကရှုမှတ်နေရင်လေးလေးဝင်ရင်ဝင်သွားတဲ့သဘောလေးလေးထွက်ရင်ထွက်သွားတဲ့သဘောသေချာမြင်လာပါလိမ့်မယ်တတိထားပြီးတော့ကြည်ပေးပါတတိအဆက်မပြတ်ပါစေနဲ့တတိလေးတစ်ချက်လွတ်သွားလိုက်တာနဲ့ခန္ဓာကိုယ်ရိမ်ကနေလှုပ်ကနေလှဲကနေ
တတိလေးတစ်ချက်လွတ်သွားလိုက်ပြီဆိုရင်စိတ်ကဟိုပြေးဒီပြေးဟိုရောက်ဒီရောက်အဲ့ဒီတတိလေးတစ်ချက်လွတ်သွားလိုက်တဲ့ခန္ဓာကိုယ်ကငိုက်ကနေစိုက်ကနေဟောတတိဟာသိအရေးကြီးပါတယ်တတိပဋ္ဌာန်တဲ့တတိရှေ့ရှုပြီးပြဋ္ဌာန်းတဲ့အလုပ်တဲ့တတိရှေ့ရှုပြီးပြဋ္ဌာန်းတဲ့အလုပ်ကိုလုပ်နေစဉ်မှာခန္ဓာကိုယ်ကိုတတိနဲ့ကောင်းမွန်စွာမထိမ့်သိမ်းနိုင်ရင်ဝင်လေရှိမှန်းထွက်လေရှိမှန်းဝင်လေဖြစ်မှန်းထွက်လေဖြစ်မှန်းဘယ်သိတော့မလဲဒီတတိလက်လွတ်မှာတော့အဝိဇ္ဇာကလည်းဥစည်းပြီပေါ့ခန္ဓာကိုယ်ကိုမောဟပိုက်ကုံကြီးနဲ့အုပ်မိသွားပြီဆိုရင်တတိဟာနေရာဖယ်ပေးရတယ်အဲ့ဒီတတိယခန္ဓာတွေကနေအပြင်ထွက်သွားပြီမောဟပိုက်ကုံကြီးကခန္ဓာကိုယ်ကိုလွှမ်းခြုံထားပြီဆိုရင်တွေးခြင်းဟာတွေးငေးခြင်းဟာငေးဆွေးခြင်းဟာဆွေးစိတ်ထွက်ပေါက်တွေဘွားပေါက်သွားတာပဲတဲ့တတိထားပါတတိမလွတ်ပါစေနဲ့အာယုံတစ်ပါးစိတ်မသွားစေနဲ့ခန္ဓာအပြင်ဘက်စိတ်မထွက်စေနဲ့တတိထားပြီးတော့ကြည်ပေးပါတတိတလုံးလက်ကင်သုံးအစုံနိဗ္ဗာန်ရတယ်တတိပဋ္ဌာန်နဲ့ရှေးဥစွာတတိဥစည်းပြီးတော့ခန္ဓာကိုယ်ကိုထိမ့်သိမ်းတည်ကြည်ငြိမ်သက်မှုနဲ့နာသီဝမှာရှိနေတဲ့ဖြစ်နေတဲ့ဝင်လေထွက်လေရဲ့သဘောကိုတေချာဂယုစိုက်စူးစိုက်ပြီးကြည်နေရင်အရိယာပုဂ္ဂိုလ်ငြိမ်နေတာပဲတတိရဲ့စွန့်အင်ဘလောက်ကြီးမားတယ်လဲတတိရဲ့တတိဘလောက်မြင့်တက်လာတယ်လဲဆိုအရိယာပုဂ္ဂိုလ်ကတည်တည်ငြိမ်ငြိမ်နဲ့ဘယ်ကိုမှအာယုံတွေမပြန့်လွင့်တော့ဘူးထွက်ပေါက်အာယုံတွေကိုတတိနဲ့ထိမ့်သိမ်းပိတ်လိုက်ပြီးတော့ဟိုဝင်လေလေးပါလားထွက်လေလေးပါလားနာသီဝမှာတွန်းတိုက်ပြီးတော့ဝင်သွားပါလားနာသီဝမှာတွန်းတိုက်ပြီးတော့ထွက်သွားပါလားဩတို့ဝင်လေထွက်လေတစုံရှိနေလို့မသေးသေးတာကိုတတိဥစည်းပြီးကြည်မှသိနိုင်ပါတယ်ယောဂီတို့ဘာလို့အသက်ရှင်နေတာလဲမသိသေးလို့လောကတဘာဝအများစုဒီလိုဖြေရင်ဖြေကြမယ်မသိသေးလို့အသက်ရှင်တာမဟုတ်ဘူးတဲ့ဝင်လေထွက်လေတစုံရှိသေးလို့အသက်ရှင်နေတာဝင်လေထွက်လေတစုံချုပ်မှတော့ယုံ nant သေးပြီပေါ့အဲ့ဒီယုံ nant မချုပ်ခင်ဝင်လေထွက်လေရဲ့အရှိသဘောအဖြစ်သဘောကိုတတိနဲ့မြင်အောင်စောင့်ကြည့်ပေးပါတတိထားဝရိယဆိုင်အာယုံတစ်ပါးစိတ်မသွားစေနဲ့ယောဂီတို့ဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးတမာတိထူထောင်လာတာအချိန်15မိနစ်ရှိသွားပါပြီဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးတမာတိအားကောင်းတဲ့ပုဂ္ဂိုလ်များကခန္ဓာဘက်ကိုညံလှည့်ကြည့်ပါတမာတိအားနည်းသေးတဲ့ပုဂ္ဂိုလ်များကဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးတမာတိဆက်လက်ထူထောင်ပါမိမိရဲ့တတိစွန့်အင်ဘလောက်ကြီးလာသလဲမိမိရဲ့တတိစွန့်အင်ဘလောက်မြင့်လာသလဲဆိုတာကိုအားထုတ်နေတဲ့သမထကိုမေးကြည့်အဖြေဆိုတာချက်ချင်းထွက်လာပါတယ်ဒီငြိမ်တဲ့အရိယာဘုံလေးရပြီဝင်လေထွက်လေကိုလည်းတတိနဲ့ဆွဲမြဲစွာရှုနိုင်ပြီခန္ဓာကိုယ်အပြင်ဘက်စိတ်ကိုလည်းနေရာမပေးတော့ဘူးဘယ်အာယုံနောက်မှာစိတ်ကိုမလိုက်စေတော့ဘူးအရိယာဘုံဟာတည်ကြည်ခိုင်ခန့်မှုနဲ့အစဉ်ပြေသွားပြီဆိုရင်ခန္ဓာဘက်ကိုညံလှည့်ကြည့်ပါခန္ဓာဘာတွေပြောနေသလဲခန္ဓာဘာတွေဖြစ်နေသလဲခန္ဓာဘာတွေပြနေသလဲဉာဏ်နဲ့စောင့်ကြည့်ပါခ
ခန္ဓာကြီးကနာတယ်လို့ပြောမယ်ခန္ဓာကြီးကကျင်တယ်လို့ပြမယ်ခန္ဓာကြီးကပူတယ်လို့ဖြစ်မယ်ခန္ဓာရဲ့သဘောတွေခန္ဓာမှာဘာတွေရှိသလဲနာမှုကျင်မှုပဲရှိမယ်ခန္ဓာမှာဘာတွေပြမလဲကြိုက်မှုခဲမှုတွေပဲပြမယ်ခန္ဓာမှာဘာတွေပေါ်မလဲပူမှုအေးမှုတွေပဲပေါ်မယ်ခန္ဓာကြီးရှိနေမှာတော့နာကျင်မှုတွေကြိုက်ခဲမှုတွေညောင်းထုံမှုတွေပူအေးမှုတွေစူအောင်မှုတွေတခုမဟုတ်တခုရှိနေမှာပဲတခုမဟုတ်တခုတော့ဖြစ်နေမှာပဲအဲ့ဒီနာကျင်ကြိုက်ခဲညောင်းထုံပူအေးစူအောင်ဆိုတဲ့ဝေဒနာတံဖောက်ပြန်မှုတွေဟာဘယ်မှာရှိသလဲခန္ဓာမှာရှိတယ်ဘယ်မှာဖြစ်တယ်လဲခန္ဓာမှာဖြစ်တယ်တရားရှာခန္ဓာမှာတွေ့တရားရှာလျင်ခန္ဓာပင်ထိုရှင်မိန်တော်မြတ်ဣဇဒမှာဉာဏ်ဖြင့်ရှာတတိရှုရကတ်တယ်ဖြစ်နေတဲ့သဘောတွေဘယ်မှာရှိလဲခန္ဓာမှာရှိတယ်ပြတ်နေတဲ့သဘောတွေဘယ်မှာရှိလဲခန္ဓာမှာရှိတယ်ဒါကိုတတိရှေ့ထားပြီးနောက်ကပညာနဲ့ကြည့်ရင်ဖြစ်လာတဲ့သဘောတွေရဲ့ပြတ်ခြင်းပြတ်ဖို့အတွက်ဖြစ်လာခြင်းဆိုတဲ့သဘောတရားတွေကိုယောဂီတို့သိချမြင်လာပါလိမ့်မယ်ကျင်တာကိုမကျင်တဲ့လို့ပြောလို့မရနာတာကိုမနာနဲ့လို့ပြောလို့မရပူတာကိုမပူနဲ့လို့ပြောလို့မရစူတာကိုမစူနဲ့လို့ပြောလို့မရပြောလို့မရပြောလို့မရဆိုတာအနတ္တကိုပြောတာငါမပိုင်ဘူးတဲ့အဲ့ဒီငါမပိုင်တဲ့သဘောတွေကိုနောက်ကဉာဏ်နဲ့ပဲစောင့်ကြည့်ပေးရဖြစ်လာတဲ့သဘောတွေပြတ်တယ်ဆိုတာကဉာဏ်ကဆုံးဖြတ်ချက်ချပေးတာခန္ဓာမှာဘာတွေပဲပေါ်ပေါ်ဘာတွေပဲဖြစ်ဖြစ်ဉာဏ်နဲ့သာစောင့်ကြည့်တဲ့မကြည့်လေသူကပြနေမှာပဲခန္ဓာကြီးကတော့အချိန်နဲ့မျှဝေဒနာတွေဓာတ်တွေဖောက်ပြန်မှုတွေပြောလဲပြောနေမယ်ဖြစ်လဲဖြစ်နေမယ်ပြလဲပြနေမယ်ယောဂီတို့ကဉာဏ်နဲ့စောင့်မကြည့်လို့အနိစ္စမမြဲတဲ့သဘောကိုမတွေ့တာဒုက္ခဆင်းရဲတဲ့သဘောကိုမတွေ့တာအနတ္တငါမပိုင်တဲ့သဘောကိုမတွေ့တာပြတ်တတ်တဲ့လက္ခဏာတွေကိုနောက်ကဉာဏ်နဲ့ထဲထဲဝင်ဝင်ကြည့်နိုင်မှအသုံးမကျတဲ့ခန္ဓာကြီးပါလားဆက်ဆုပ်เสียခန္ဓာကြီးပါလားသိရင်စွန့်ပြရမယ်ခန္ဓာကြီးပါလားမြေကြီးတဲ့ရောက်မဲ့ခန္ဓာကြီးပါလားထင်းဆွေးထင်းပုတ်နဲ့တူတဲ့ခန္ဓာကြီးပါလားတကွက်မှာနှစ်သက်เสียမရှိတဲ့ခန္ဓာကြီးပါလားဆိုပြီးတော့သေသေးချာချာခန္ဓာကိုယ်ကြီးကိုယွန်လာမှမုန်းလာမှခန္ဓာကိုယ်မလို့ခြင်းအောင်ဘု து ကိစ္စလဲဉာဏ်ရဲ့ကိစ္စခန္ဓာကိုယ်ယွန်အောင်ဘု து ကိစ္စလဲဆိုဉာဏ်ရဲ့ကိစ္စခန္ဓာကိုယ်မုန်းအောင်ဘု து ကိစ္စလဲဆိုဉာဏ်ရဲ့ကိစ္စပေါ်ခြင်းနာပေါ်ပါစေခန္ဓာကြီးကပြနေမှာပဲတယောက်နဲ့တယောက်ဘယ်တူမလဲညောင်းတဲ့လူကညောင်းနေမှာပဲကျင်တဲ့လူကကျင်နေမှာပဲပူတဲ့လူကပူနေမှာပဲအချိန်ကဘာမှမကြာပါဘူးတတိထဝိရိယစိုက်ပြီးတော့နောက်ကပညာနဲ့စောင့်ကြည့်လိုက်ရင်ပေါ်ပြီးရင်ပြောင်းနေတာပဲဖြီးပြီးရင်ပြက်နေတာပဲဘယ်မှမကြည့်နဲ့ဘယ်မှမရှာနဲ့စောင့်တာကြည့်ခန္ဓာကြီးကတော့ပြနေတာပဲသေချာသာကြည့်
ခန္ဓာအပြင်ဘက်သာဉာဏ်မထွက်စေနဲ့တဲ့ခန္ဓာနဲ့ဉာဏ်နဲ့ကပ်နေပါစေတဲ့ခန္ဓာတစ်ချက်ဉာဏ်တစ်ချက်ခန္ဓာတစ်ချက်ဉာဏ်တစ်ချက်ကပ်နေပြီဆိုရင်ဩငါသဘောမရှိပါလားဒါခန္ဓာရဲ့သဘောတွေပဲဩငါသဘောမရှိပါလားဩခန္ဓာကြီးကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ခန္ဓာမှာဉာဏ်နဲ့တေချာနှိုက်ကြည့်လိုက်တော့ဖြစ်ချင်းပြက်ချင်းပဲရှိပါလားလူချင်းစရာဘာမှမရှိတဲ့ခန္ဓာကြီးပဲခန္ဓာရဲ့သဘောတွေကောင်းကောင်းသိလာပြီဆိုရင်ဉာဏ်ကိုပိုးပြီးတော့အာကိုတက်လာတယ်အခုယောဂီတို့ခန္ဓာရဲ့သဘောကိုကောင်းကောင်းမသိလို့ဉာဏ်ကိုအဆုံးစုံထိအာမကိုနိုင်သေးတာနေ့စဉ်သွားနေရတယ်လာနေရတယ်ရှာနေရတယ်ဖွေနေရတယ်တစ်ရက်လည်းမပြီးနှစ်ရက်လည်းမပြီးတစ်နှစ်လည်းမပြီးတစ်သက်လုံးလည်းမပြီးအဲ့ဒါလိုဉာဏ်ဝင်တာကတန်ဝေကအခုခန္ဓာကိုယ်အရိယာပုတ်ကြီးကိုကမ္မထအယုံပေါ်တင်လိုက်တော့နာမဲကျင်မဲပူမဲစူးမဲအောက်မဲမခံစားတဲ့ဒုက္ခတွေကိုဉာဏ်နဲ့စောင့်ကြည့်မှလောကတွေကဖြစ်ခဲ့တဲ့တန်ဝေကနဲ့ဝိပဿနာဉာဏ်ရှုနေတဲ့ဉာဏ်နဲ့ပေါင်းလိုက်မှဩလောကတွေမှာနေ့စဉ်သွားလာရှာဖွေနေရတာလဲဖြည်းဖြည်းပြတ်နေပါလားဒီရက်ကုံသွားနောက်တစ်ရက်တစ်နှစ်ကုံသွားနောက်တစ်နှစ်ဟိုနောက်ဆုံးခန္ဓာရဲ့အနိစ္စသိဆုံးခြင်းအောင်ရောက်ပါလားအခုကြည်စံခန္ဓာကိုယ်ရိယပုကြီးကိုကမ္မထအောင်ပေါ်တင်းပြီးတော့ဉာဏ်နဲ့ကြည့်လိုက်တော့နားတဲ့သဘောလေးဉာဏ်နဲ့ကြည့်လိုက်တယ်မရှိတော့ဘူးကျင်တဲ့သဘောလေးဉာဏ်နဲ့ကြည့်လိုက်တယ်မရှိတော့ဘူးမရှိတော့ဘူးဆိုတာသေးသေးသွားတာနားတဲ့သဘောလေးဉာဏ်နဲ့ကြည့်လိုက်တော့ပြက်ခန္ဓာတစ်ချက်သေးသွားပြီကျင်တဲ့သဘောလေးဉာဏ်နဲ့ကြည့်လိုက်တော့ပြက်မရှိတော့ဘူးဆိုတာခန္ဓာအစားထိုးအသေးတွေကိုဉာဏ်နဲ့မြင်နေတာခဏခဏသေနေတဲ့ခန္ဓာကြီးပါလားခဏခဏသေနေတဲ့ခန္ဓာကိုဉာဏ်နဲ့ကြည့်မှမြင်တာဗျရှေ့ကဖြစ်ပြနောက်ကမဲ့ခန္ဓာတစ်ချက်ဉာဏ်တစ်ချက်ဆိုတာချက်တိုင်းမှာခန္ဓာကြီးကသေးသေးပြတယ်အဲ့ဒီခန္ဓာရဲ့ခဏခဏသေနေတဲ့သဘောတွေမြင်မှဩဒါကနိဗ္ဗာန်ကိုပို့မယ်ဉာဏ်ပဲကွယ်ပြသိလာမှာလောကသဘာဝတန်ဝေကလောက်နဲ့နိဗ္ဗာန်မရောက်ဘူးဓမ္မသဘာဝဉာဏ်နဲ့ရှုနိုင်မှနိဗ္ဗာန်ကိုရောက်တာဗုဒ္ဓဘာသာရဲ့ပန်းတိုင်ဟာနိဗ္ဗာန်ပဲအဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်ယောဂီတို့တတိပဋ္ဌာန်ဘာဝနာစခန်းကိုတက်လှမ်းနေတာကြားနေရတယ်သစ္စာတရားသံနေတန်တရားနဲ့တဏှာကြားရခဲ့တဲ့သစ္စာတရားတွေအာထုတ်ခွင့်ရတဲ့တတိပဋ္ဌာန်ဝိပဿနာတဘဝနဲ့တခန္ဓာအာထုတ်ခွင့်ရတဲ့ဝိပဿနာဒီကျင့်စဉ်တွေကျင့်ခွင့်ရတော့မှအခုအာထုတ်ခွင့်ရတဲ့အချိန်လေးဘာမှမကြဘူးအခွင့်အရေးလေးဘာမှမကြပါဘူးအခုရရှိနေတဲ့အခွင့်အရေးလေးအချိန်လေးကိုကောင်းကောင်းအသုံးချအချင်းနဲ့စိတ်ငိုက်ချင်းနဲ့စိတ်ဝင်မလာစေနဲ့အခွင့်အရေးဆိုတာနှစ်ခါပြန်မရဘူးတဲ့အခုအားထုတ်နေတဲ့အခွင့်အရေးလေးအချိန်မိနစ်30ဘယ်နှချက်မိတယ်လဲအနိစ္စကိုဘယ်နှချက်တွေ့တယ်ဘယ်နှချက်လွတ်သွားတယ်လဲအနိစ္စပေါင်းလွတ်သွားပြန်ပြီဟိုဒီကောင်မလွတ်စေရဘူးဉာဏ်ကိုအားကိုးပြီးတော့ပေါ်ပါစေဒီခန္ဓာကြီးကဖြစ်ပါစေဒီခန္ဓာကြီးက
ညာနဲ့ထိုးထွင်းပြီးကြည်လိုက်ပေါ့ဝိပဿနာဆိုတာငါအလုံးမှမဟုတ်ပဲညာအလုံးငါနာတာငါကျင်တာငါပူတာငါဆူတာငါအောင့်တာမရှိဘူးခန္ဓာဘာပဲပြောပြောညာနဲ့စောင့်ကြည့်ဝိပဿနာဆိုတာညာစခန်းညာအလုံးလုံးတဲ့နေရာမှာငါတွေကုန်ဖယ်ထုတ်တာဘယ်မလဲငါနာရတဲ့ရှာကြည့်မရှိဘူးဘယ်မလဲသူကျင်တဲ့ရှာကြည့်မရှိဘူးပူတယ်ဆူတဲ့ထဲမှာယောက်ျားမိန်းမပါသလားမရှိဘူးငါကိုဖယ်ထုတ်ပြီးတော့ညာအလုံးလုံးရတာဒါဝိပဿနာစခန်းတတိပဋ္ဌာန်ကျင့်စဉ်စခန်းနဲ့တို့လုံနေတဲ့အလုပ်ကတန်ဖိုးရှိတဲ့အလုပ်ဘလောက်ထိတန်ဖိုးရှိသလဲဒုက္ခတွေချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ထိဓာတ်ရိုက်ပို့ဆောင်ပေးတာခုယောဂီတို့ကျင့်စဉ်ကျင့်နေတဲ့တတိပဋ္ဌာန်ဝိပဿနာဆိုတာအကွေးအကောက်လမ်းမဟုတ်ဘူးလှက်ပတ်သွားတဲ့လမ်းမဟုတ်ဘူးဧကာယေနောတဲ့တကြောင်တည်းသောလမ်းတယောက်တည်းသွားရမယ်လမ်းဘုရားရှင်လျှောက်ခဲ့တဲ့လမ်းသာသနာတွင်မှာရှိတဲ့လမ်းနိဗ္ဗာန်ကိုပို့ဆောင်တဲ့လမ်းနဲ့အခုယောဂီတို့အဲ့ဒီမက်ကင်လမ်းပေါ်မှာရှောက်နေတာပဲနောက်လည်းမကြည့်နဲ့ဘေးလည်းမကွေ့ကောက်နဲ့တဖြောင်နဲ့သွားရမယ်လမ်းနဲ့တယောက်တည်းသွားရမယ်လမ်းနဲ့ဘုရားရှင်လျှောက်ခဲ့တဲ့လမ်းနဲ့သာသနာတွင်မှာရှိတဲ့လမ်းနိဗ္ဗာန်ကိုပို့ဆောင်မယ်လမ်းသိချာလျှောက်ပါခန္ဓာကိုယ်ရင်ရင်နာတွေမဖြစ်စေနဲ့အိတ်ချင်တဲ့စိတ်ငိုက်ချင်တဲ့စိတ်တွေဝင်မခံပါနဲ့အနိစ္စကိုမြင်ခွင့်ရမယ်တရားတွေပိတ်ဆို့တတ်တဲ့နိဝရဏတရားတွေဖယ်ခွာထားအနာကိုအကန့်မခံနဲ့တတိထားဝရိယစိုက်ပြီးတော့ခန္ဓာမှာပေါ်လာသမျှတွေကိုဉာဏ်နဲ့သာစောင့်ကြည့်ပါတတိထားဝရိယစိုက်ဉာဏ်နဲ့စောင့်ကြည့်တော့ဩဒီခန္ဓာကိုယ်ကြီးကိုငါတို့ကအသုံးကျတယ်လို့ထင်ခဲ့တာအမြဲတမ်းကြမ်းမှတန်ဆွမ်းနေမယ်လို့ထင်ခဲ့တာတရိပ်ရိပ်နဲ့အိုနေတဲ့ခန္ဓာကြီးပါလားတဆစ်စစ်နဲ့နာနေတဲ့ခန္ဓာကြီးပါလားခုယောဂီတို့လက်တွေ့တတိပဋ္ဌာန်ဝိပဿနာကျင့်နေတုံးတောင်ခန္ဓာကိုယ်ကတရိပ်ရိပ်နဲ့ဇရာကဝါမျိုးနေတာတဆစ်စစ်နဲ့အိုးဗျာတိနာကျင်မှုတွေကလည်းနှိပ်စက်နေတာစပင်းနဲ့ပြူသွားတွေကြောအသက်တွေကြီးမှာအိုတယ်လို့မထင်နဲ့ရိတ်ကနေရိတ်ကနေရိတ်ကနေခန္ဓာကိုယ်ကအိုးနေတာဇရာရဲ့ဖြိုချမှုလေအခုလက်တွေ့ပဲဝိပဿနာထိုင်နေစဉ်ကိုနားနေတယ်ကျင့်နေတယ်ပူနေတယ်စူးနေတယ်အောင့်နေတယ်ဒါဗျာတိရဲ့နှိပ်စက်မှုပဲဩမဟုတ်စရောကြီးပြောသလိုအိုရာကနေတေရာမရောက်ခင်ဝိပဿနာမက်ခင်အလုပ်ကိုမြန်မြန်လုပ်ကြတယ်အမတန်တန်ဖိုးကြီးတဲ့စကားပါဘုယောဂီတို့လက်တွေကြိုးစားထုတ်ခွင့်ရနေတယ်တတိပဋ္ဌာန်ကျင့်စဉ်ဝိပဿနာဘာဝနာစခန်းအမြင့်ဆုံးလုပ်ပဲအမြတ်ဆုံးလုပ်ပဲဖရာတာရုခေါ်တဲ့အလုပ်ပဲဒီထက်မြင့်တဲ့လုပ်ဒီထက်မြတ်တဲ့လုပ်တော့မရှိတော့ဘူးဗျဝိပဿနာဆိုတာသာသနာတွင်မှာပေါ်တဲ့တရားအမြင့်ဆုံးတရားပဲတတိထားပါတတိမလွတ်ပါစေနဲ့ချိန်နဲ့ငယ်တွင်မှာတရားချပါမယ်တရားချတဲ့ခါမှာတရားချခြင်းနဲ့စိတ်ကလေးကနန္တရားတရားချဖို့ပြင်လိုက်မှာကရုပ်တရားရုပ်တရားကလည်းဖြစ်ပြီးတော့ပြည့်
နန္တရားကတည်းဖြစ်ပြီးတော့ပြက်ဉာဏ်နဲ့ဆင်ခြင်ကြည့်ပါယုံနာတစ်စုံဟာဖြစ်ပြီးတော့ပြက်နေပါလားလို့ဉာဏ်တစ်ခုနဲ့ဆင်ခြင်ပြီးယောဂီအားလုံးအချိန်စေပြီးမို့တရားချလို့ရပါပြီတရားချတဲ့ခါမှာခန္ဓာကိုယ်အရိယာပုဂ္ဂိုလ်ဖြည်းဖြည်းလေးလှုပ်ပါဖြည်းဖြည်းလေးဖြုတ်ပါတရားဆိုတာနူးညံ့နေတရားဆိုတာတိမ်မွေ့တယ်ယောဂီအားလုံးအချိန်စေပြီးမို့တရားချလို့ရပါပြီ